လုံးနဲ့ပြန်တွေ့ရတာဝမ်းသာပါတယ်ဒီမှာကြည့်ရှုနေကြတဲ့ညီကောင်မောင်မရောက်ချင်းစီတိုင်းဖျားကြီးထူကောင်းကြည့်ပေးပါစေဒီနေ့မှလည်းဖျားရဲ့နှုတ်ကပတ်တော်အပြင်အနေငယ်ခွန်အားပေးချင်ပါတယ်ဒီနေ့မှကျွန်တော်တို့အတူတူကလေးလာခွန်အားယူရမယ်နှုတ်ကပတ်တော်ကောင်းစဉ်ကတော့နောက်ဆုံးတော့ကာလတိုင်းကြွေးဝါချင်းဆိုတဲ့ကောင်းစဉ်ပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့အသက်တာတည်တည်မှာဘုရားရှင်ပေးခြင်းတဲ့ကောင်းခြင်းဘုရားရှင်ပေးခြင်းတဲ့ဂတိတော်တွေဟာများစွာရှိပါတယ်ကျွန်တော်တို့ရဲ့ဝိညာဉ်ကောင်းဆောင်တွေ non profit future တွေများစွာကျွန်တော်တို့ကြားရတဲ့တော့ကျွန်တော်တို့ဂုဏ်ခံတဲ့တိမ့်ပိုက်တဲ့အရာတွေကဘယ်တော့မှအခြေအနေမဖြစ်ဘူးကျွန်တော်တို့ရဲ့အသက်တာတည်တည်မှာတကယ်ဤကအမှန်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာတော့ခံစားရမှာဖြစ်တယ် hallelujah amen ဒါပေမဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာရောဖျားပေးတဲ့ကောင်းချီးမင်္ဂလာကိုကျွန်တော်တို့ဘယ်လိုမျိုးလက်ခံရမလဲဘယ်လိုမျိုးရယူရမလဲဆိုတဲ့အရာကိုကျွန်တော်တို့သိပြီးတော့မှကိုယ့်ရဲ့အတ္တကိုပြင်ဆင်ဖို့ရန်အတွက်လိုအပ်ပါတယ်။နံပါတ်1အနေနဲ့ကျွန်တော်ပြောချင်လဲဆိုရင်တော့အဖို့ခပေးတဲ့အရာဖြစ်ပါတယ်။တော့ပေးကမ်းခြင်းပေးကမ်းခြင်းဆိုတဲ့အခါမှာတော့ဘယ်လိုပြောမလဲတခြားနေရာမှာတွေကိုသုံးခြင်းလည်းဟုတ်တယ်ကိုလိုအပ်တဲ့နေရာမှာသုံးတာတော့ဟုတ်ပါတယ်ဒါပေမဲ့တော့ဖျားရဲ့နိုင်ငံတော်မှာဘာဝင်တဲ့အရာတွေတော့ထိုးအရာတွေကတကယ်အရေးကြီးပါတယ်။ဖျားတော့အငယ်ဆုံးတော့သူတွေကိုပေးတဲ့အရာကဖျားကြီးကဘာပြောလဲဆိုရင်ငါကိုပေးတာလည်းအတူတူပဲလို့ပြောပါတယ်။ဒီအတွက်ကြောင့်ကျွန်တော်တို့ပေးကမ်းခြင်းမှာဖျားရဲ့နိုင်ငံတော်မှာဘာဝင်တဲ့အရာတွေတော့ထိုးအရာတွေကိုတော့လှုပ်ဆောင်ဖို့ရတဲ့ခွန်အားပေးခြင်းပါတယ်။ဟုတ်တယ်တော့ပေးလိုက်တဲ့အခါမှာတော့ကို့မှာတော့ဒါတော့ကြံ့ခြင်းမှကြံမယ်။ဒါပေမဲ့တင်းရဲ့စိုက်ပျိုးတဲ့အရာကမှန်ကန်တယ်။တင်းရဲ့စိုက်ပျိုးနေတဲ့နေရာမှန်ကန်တယ်ဆိုရင်ဒီနေ့ကျွန်တော်အတ္တတာမှာဘုရားတခင်ကနှဆတော့ကောင်းခြင်းကိုဘုရားတခင်ကပြန်လည်ပေးมาဖြစ်ပါလေ။ hallelujah အာမင်။တော့ဇာခရီနှုတ်ကပတ်တော်ဇာခရီနာဂတိကြအခန်းကြီး10အငယ်1ပါလေကျွန်တော်တို့ဘာမင်တွေ့ရလဲဆိုရင်နောက်ဆုံးတော့ဂါနာနိုင်တော့မိုးရွာလာဖို့ရန်အတွက်ဘုရားတခင်ထားတဲ့ဆုတောင်းပါလို့ပြောပါတယ်ဒီတော့ကျွန်တော်တို့ရဲ့တက်တာထဲမှာနောက်ဆုံးတော့ကာလမှာဟိုတယ်နောက်ဆုံးတော့ကာလမှာဖြစ်ပြနေတဲ့အရာတွေကျွန်တော်တို့နားမလည်တဲ့အရာတွေလည်းဖြစ်ပြသွားပါမှာဖြစ်ပြသွားမှာမဟုတ်လားကျွန်တော်တို့သိတာကတော့ဟောတာတနိုင်ငံနဲ့တနိုင်ငံဆင်ဖြစ်တဲ့အရာတွေတနိုင်ငံနဲ့တနိုင်ငံတော့ဒီတိုက်ခိုက်တဲ့အရာတွေဒါတွေဟာကျွန်တော်တို့ဒီအရာတွေလည်းကျွန်တော်တို့ကြားမိပါတယ်ကောင်းချီးလာမယ်ကောင်းချီးခံစားရမယ်ဆိုတဲ့အရာတွေကကျွန်တော်တို့သိမှကြားမိဘူးဒါပေမဲ့ဘုရားသခင်ကဘာပြောလဲဆိုရင်အဲ့ဒီနောက်ဆုံးတော့ကာလမှာလေတင်းနဲ့ကျွန်ုပ်ကိုကောင်းချီးပေးဖို့ရန်ကြွေဝတော့ကောင်းချီးတွေနော်တင်းနဲ့ကျွန်ုပ်ခံစားဖို့ရန်တပြားတစ်ခင်လို့ရှိတော့ဖြစ်ပါတယ်နောက်ဆုံးတော့ကာလမှာကျွန်တော်တို့မချေမှတ်တဲ့အရာတွေနော်ဖြစ်ပြနေတဲ့အရာတွေတိုက်ခိုက်နေတဲ့အရာတွေဖြစ်လာပြီဆိုရင်ဧကမှာတင်းနဲ့ကျွန်ုပ်ရဲ့အသက်တာတည်တည်မှာလေဘုရားသခင်ပေါ်မှာကျွန်တော်ကဆက်ပြီးတော့မှယုံကြည်နေမယ်ဆက်ပြီးတော့မှကျွန်တော်တို့ယုံကြည်မျှော်လင့်တယ်ဆိုရင်တင်းနဲ့ကျွန်တော်အသက်တာထဲမှာလေကောင်းချီးကိုဧကမှာခံစားရမှာဖြစ်ပါတယ် hallelujah အာမင်နောက်ဆုံးတော့နောက်တစ်ခုအနေနဲ့ဟာကဲအနာဂတိချခံခြင်းနဲ့အငယ်စကုမှာဘာမင်တွေ့ရလဲဆိုရင်စပချင်းနဲ့စပချီအရှိတော်မရှိတော့စပစ်ဘင်းတင်ပေါ်တမန်ဘင်းတလဲဘင်းတန်လွင်ဘင်းတို့တွေအတိကိုမတိကြသေးတုတ်တော်လဲယနေ့မှစာရွေးတင်တို့ကိုငါကောင်းချီးပေးပြီဟုမိတ်တော်မူ၏လေဟာလေလုယာအာမင်မိတ်ဆွေတင်တဲ့ကျွန်တော်ကိုပြောတာဖြစ်တယ်နောက်စပချင်းနဲ့စပရှိတော်ကျွန်တော်ရဲ့အတ္တမှာဘာရှိလဲဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဘာတွေရှိလဲဟုတ်တယ်တခါတည်းကြတော့တော့ကိုမရှိတဲ့အချိန်တွေတော့ပြတ်သွားတဲ့တော့အရာတွေရှိနိုင်ပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်ရဲ့အချိန်တွေကိုပဲမကြည့်ပါနဲ့ဒီနေ့လက်ရှိဒီနေ့ကျွန်တော်မှာရှိနေတဲ့အရာကိုပဲတင်မကြည့်ပါနဲ့အာမင်ဖျားတဲ့ကျွန်တော်ကိုဘာပြောလဲဆိုရင်တော့ယနေ့မှစ၍ကောင်းချီးပေးမလို့ဖျားတဲ့ကဒီနေ့ကျွန်တော်ကိုစကားပြောနေတာဖြစ်ပါတယ်ဟာလေလုယာအာမင်ဒီတဲ့ကြောင့်ကျွန်တော်ရဲ့အသက်တာတွေမှာဘာလို့အလဲဆိုရင်ပြန်စင်ဖို့လိုအပ်ပါတယ်။နှုတ်ကပတ်တော်တပိုင်တည်းမှာဖျားရခြင်းကမပြောလဲဆိုရင်စပစ်ရဲ့အထစ်ကိုတော့အဟောင်းဘူးဟောင်းထဲမှာထည့်လို့မရဘူးလို့ပြောပါတယ်။ဒီတဲ့ကြောင့်ကျွန်တော်တို့ဘာလို့အပ်လဲဆိုရင်ကျွန်တော်တို့ရဲ့အသက်တာကိုလည်းအထစ်ပြန်စင်ဖို့လိုအပ်ပါတယ်။အာမင်။ဟာလေလုယာဖျားရခြင်းပေးတဲ့ကောင်းချီးကိုကျွန်တော်တို့ခံယူတတ်ဖို့ရန်ကျွန်တော်တို့ရဲ့အသက်တာကိုအထစ်ပြန်စင်ဖို့ရန်အရေးကြီးပါတယ်။ဟာလေလုယာဒီတဲ့ကြောင့်နော်ဘယ်လိုမျိုးအသက်တာကိုပြန်စင်ရမလဲ။နော်ဖျားရဲ့နှုတ်ကပတ်တော်နဲ့အသက်ရှင်ခြင်းနော်နောက်ဆုံးတော့ဂါလာမှာဖြစ်ပြနေတဲ့အရာတွေပေးဆောင်မှုတွေအမျိုးမျိုးဖြစ်ပြနေတဲ့အရာတွေများစွာရှိလာနိုင်ပါလေဒါပေမဲ့ဘယ်တော့မှနော်စိတ်ရမကြဘယ်တော့မှရွေးမစိုးဘယ်တော့မှယုံကြည်ခြင်းရိုင်းလည်းမသွားပေးတဲ့ဖျားပေါ်မှာယုံကြည်ပြီးတော့မှအသက်ရှင်မယ်ဖျားတခင်ကိုပဲကျွန်တော်တို့မျှော်လင့်မယ်ဆိုရင်ဒီနေ့ကျွန်တော်ရဲ့အသက်တာမှာဖျားတခင်မနစ်သက်တဲ့အရာတွေကိုဖယ်ရှားမယ်ဖျားတခင်အလိုရှိတဲ့
အတိုင်းပဲကျွန်တော်တို့အသက်ရှင်မယ်ဆိုရင်ဘုရားသခင်ပေးခြင်းနဲ့နောက်ဆုံးတော့ကာလရဲ့ကြွယ်ဝခြင်းကိုသင်နဲ့ကျွန်တော်ခံစားရမှာဖြစ်ပါတယ်အာမင်ဟာလေလုယာယုံကြည်ခြင်းနဲ့အသက်ရှင်တဲ့ကျွန်တော်တို့ရဲ့ဝိညာဉ်ကောင်းဆောင်တွေကိုလည်းကြည့်တဲ့အခါမှာတကယ်တော့နောက်ဆုံးတော့ကာလမှာတကယ်နမိတ်လက္ခဏာတွေနဲ့အောက်အိုးပွင့်ရဘုရားရှင်တို့ကိုအသုံးပြုတယ်တို့ကိုကြွယ်ဝခြင်းတွေပေးရဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်အာမင်ကျွန်တော်ဝိညာဉ်ကောင်းဆောင်တွေခံစားရတယ်လို့ပဲတင်းနဲ့ကျွန်တော်ကလည်းဘုရားတခင်ကတကယ်လက်တွေ့ခံစားစေမှာဖြစ်ပါလေ။ဟာလေလုယာဒီတော့ကြောင့်ကျွန်တော်တို့ရဲ့အသက်တာဒီဒီမှာ prophet ပြုခြင်းကျွန်တော်ဝိညာဉ်ကောင်းဆောင်တွေရဲ့ prophet ပြုခြင်းကိုဝန်ခံသိမ့်ပိုက်ပြီးတော့မှတကယ်တော့သိမ့်ပိုက်တဲ့အရာကအခြေအနေမျိုးကိုဒါကျွန်တော်ရဲ့အသက်တာထဲမှာအတွင်းထဲမှာကျွန်တော်မသိတဲ့ level မှာကျွန်တော်တို့တည်ဆောက်လိုက်ပြီးဖြစ်တယ်။ဟာလေလုယာဒီတော့ကြောင့်ကျွန်တော်ရဲ့အသက်တာထဲမှာယုံကြည်ခြင်းမျှော်လင့်ခြင်းနဲ့ဆက်လက်ပြီးတော့မှဟိုတော့ကျွန်တော်တို့ဆူတောင်းခြင်းတွေပေးကမ်းခြင်းတွေမှာဆက်လက်ပြီးတော့ပါဝင်မယ်ဆူတောင်းမယ်ဆိုရင်နောက်ဆုံးတော့ကာလရဲ့ကြွယ်ဝခြင်းကိုတင်းနဲ့ကျွန်တော်ခံစားရမှာဖြစ်ပါတယ်အယောက်ချင်းစီတိုင်းကိုဖျားရခင်ထူကောင်းခြင်းပေးပါစေ